မင်္ဂလာညချမ်းပါရှင်ညစီမ TV ရဲ့ဒီဇင်ဘာလ14ရက်နေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါရမယ်။ကျမကတော့သတင်းတင်ဆက်သူမှုပါ။ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့တက်ကြွလှုပ်ရှားသူကိုစင်မျိုးမင်းကိုဒဝဲထောင်တွင်းတရားရုံးကထောင်ဒဏ်12နှစ်ချမှတ်တဲ့သတင်း။အရာတော်မုံရွာလမ်းမှာစစ်ကောင်စီကမိုင်းဆွဲခံရတဲ့သတင်း။မုံရွာမြို့ကဒလန်ဆိုပြီးနမည်ထွက်နေသူပြစ်ခတ်ခံရ၍သေဆုံးတဲ့သတင်း။ဖားကံမျိုးမှာ KIA, PDF, NUG ထောက်ခံပွဲနဲ့ဆရာနာရှင်အမြင့်ဖြတ်ခြေမုံရေးခြိတက်ဆန္ဒပြတဲ့တဲ့င်အဆရှိတဲ့တဲ့င်တွေကိုတင်ဆက်ပေးသွားမှာပါ။ဦးဆောင်တဲ့င်အနေနဲ့တက်ကြွလှုပ်ရှားသူကိုစင်မျိုးမင်းကိုဒဝဲထောင်တွင်တရားရုံးကထောင်ဒဏ်12နှစ်ချမှတ်တဲ့တဲ့င်ကိုတင်ဆက်ပေးကြပါမယ်။ဒဝဲမျိုးမအာနာဖီစံကြီးတက်ကြွလှုပ်ရှားသူကိုစင်မျိုးမင်းခေါ်စင်ကိုကိုဒဝဲကျင်းထောင်မှာရှိတဲ့ထောင်တွင်တရားရုံးမှာဒီဇင်ဘာလ9ရက်နေ့မှာအပိသက်အမိန့်ဖြင့်ထောင်ဒဏ်12နှစ်ချမှတ်လိုက်ကြောင်းဒဝဲနိုင်ငံအကျဉ်းသားများကွန်ရက် DPPN ကနေထုတ်ပြန်ထားပါတယ်။အသက်20အရွယ်ကိုစင်မျိုးမင်းဟာဇူလိုင်လ20ရက်ကဒဝဲမျိုးဝဲကျွန်းထိန်တိရက်ကွက်ရေသိမ်းလမ်းမှာစစ်ကောင်စီတပ်ဖွဲ့တွေရဲ့ဖမ်းဆီးခံခဲ့ရခြင်းဖြစ်ပြီးတော့သူကိုအကြမ်းဖက်မှုပုံမှ52ကကြီအတွက်9နှစ်ပုံမှ905ကကြီအတွက်2နှစ်လက်နက်မှု19စလုံးအတွက်2နှစ်စုစုပေါင်းထောင်ဒဏ်12နှစ်အမိန့်ချမှတ်ခဲ့ခြင်းဖြစ်ပါတယ်။ဒါအပြင်ဒဝဲအချင်းထောင်တွင်တရားရုံးကတက်ကြွလှုပ်ရှားသူကိုချစ်နိုင်ကိုလည်းအကြမ်းဖက်မှု52ကကြီအတွက်9နှစ်905ကကြီအတွက်3နှစ်လက်နက်မှု19စလုံးအတွက်1နှစ်စုစုပေါင်းထောင်ဒဏ်12နှစ်အမိန့်ချမှတ်ခဲ့တယ်လို့ဒဝဲနိုင်ငံအကျဉ်းသားများကွန်ရက် DPPN ထံကနေသိရပါတယ်။လက်ရှိဒဝဲအချင်းထောင်အတွင်းမှာအမြင့်ဆုံးထောင်ဒဏ်12နှစ်ချမှတ်ခံထားရသူတနင်္သာရီတိုင်းဝန်ကြီးချုပ်ဟောင်းဦးမြင့်မောင်အပါအဝင်3ဦးထိရှိပြီးပဲဖြစ်ပါတယ်။အာဏာသိမ်းစစ်ကောင်စီအနေနဲ့ပြီးခဲ့တဲ့အောက်တိုဘာလအတွင်းလူငယ်ချမ်းသာခွင့်ပေးပြီးတဲ့နောက်ရခိုင်ကဖမ်းဆီးခံထားရတဲ့နိုင်ငံအကျဉ်းသားအကျဉ်းသူတွေနဲ့ထက်မှန်ဖမ်းဆီးခံရသူတွေကိုအမြင့်ဆုံးထောင်ဒဏ်တွေချမှတ်လာပါတယ်။ဆက်လက်ပြီးတော့အရာတော်မုံရွာလမ်းမှာစစ်ကောင်စီကမိုင်းဆွဲခံရတဲ့သတင်းကိုတင်ဆက်ပေးပါမယ်။အရာတော်မုံရွာလမ်းမပေါ်ပါဒီဇင်ဘာလ12ရက်နေ့နဲ့13ရက်2ရက်စတိုင်စစ်ကောင်စီက3စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ကြောင်းဒေသခံပြောက်ကြားအဖွဲ့ကပြောပါရယ်ဒီဇင်ဘာလ12ရက်နေ့ညနေ9နာရီခွဲအချိန်ကအရာတော်ကနေမုံရွာမြို့ကိုသွားတဲ့စစ်ကောင်စီရဲ့အိမ်စီးက2စီးကိုမိုင်းဆွဲတိုက်ခိုက်ခဲ့ပြီးဒီဇင်ဘာလ13ရက်နေ့မနက်9နာရီ45မိနစ်မှာလေအရာတော်မုံရွာလမ်းတနေရာမှာစစ်ကောင်စီက2စီးကိုရှေ့ထွက်မိုင်းစလစ်မိုင်းနဲ့တိုက်ခိုက်ခဲ့ကြောင်းတပြည့်ညိုပြောက်ကြားတပ်ဖွဲ့တာဝန်ရှိသူကပြောပါရယ်စနေရနေ့ကအိစီက2စီးမှာ2စီးကလုံးဝဆုတ်ပြတ်သွားတယ်လူတော့ထိနိုင်တယ်23ရက်နေ့ကတော့ကားအနောက်တချံဆုတ်ပြတ်တက်သွားတယ်ပြီးတော့မောင်းပြီးထွက်ပြေးသွားတယ်လို့တပြည့်ညိုပြောက်ကြားတပ်ဖွဲ့တာဝန်ရှိသူကပြောပါရယ်အဲ့ဒီတိုက်ခိုက်မှုတွေကိုတပြည့်ညိုပြောက်ကြားတပ်ဖွဲ့နဲ့အရာတော် Falcons Force AF2 တို့ဦးဆောင်ပြီးတော့တမန်တော်ပြောက်ကြားတပ်ဖွဲ့ Line of the Red Land KORL တပ်ဖွဲ့အရာတော်ဘုံတိုင်း PDF Gorillas Commando မြင်းမှု MRTF တပ်ဖွဲ့ The Kind of Burma Revolution Force BGRF စရိတ်တော်လည်ညီနောင်ရှစ်ဖွဲ့ပူးပေါင်းလှုပ်ဆောင်ခဲ့ခြင်းပဲဖြစ်ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ10ရက်နေ့ကလည်းမုံရွာကနေအရာတော်မြို့ကိုတက်လာတဲ့စစ်ကောင်စီကဒစီးကိုအရာတော်မြို့အနောက်ဘက်22မိုင်ခွေအနီးမှာရှေ့ထွက်အမြောက်နှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်။ဆက်လက်ပြီးတော့မုံရွာမြို့ကဒလန်လို့နာမည်ထွက်နေသူပြစ်ခတ်ခံရ၍သေဆုံးတဲ့သတင်းကိုတင်ဆက်ပေးပါမယ်။စကိုင်းတိုင်းမုံရွာမြို့နနဝင်ရက်ကွက်မှာနေတဲ့ဒလန်ဆိုပြီးနာမည်ထွက်နေသူကိုချမ်းသာမိုးဆိုသူကိုတနက်နေ့ပြစ်ခတ်ခံရပြီးတေဆုံသွားကြောင်းဒေသခံထံကနေသိရပါတယ်။သူကဆန္ဒပြစစ်ကြောင်းတွေနဲ့ PDF သတင်းတွေကိုပေးနေတဲ့ဒလန်တယောက်ဖြစ်တယ်။ဒါကြောင့်တခြားဒလန်လှုပ်နေတဲ့သူတွေကိုလည်းသတိပေးခြင်းနဲ့ဒလန်လှုပ်ရင်အသေးစိုးနဲ့သိမယ်ပြည်သူဘက်ရည်တည်ကြပါဆိုပြီးပြစ်ခတ်ရမှာပါဝင်တဲ့ဒေါနမမောင်ကပြောပါတယ်။ဒီကနေ့ဒီဇင်ဘာလ14ရက်နေ့မနက်9နာရီခွဲချိန်မှာကံကောကျောင်းအရှိတ်ဘက်မှာရှိတဲ့သူ့ရဲ့နေအိမ်မှာဥကောင်းနှစ်ချက်၊ရှင်ဘက်မှာတစ်ချက်၊ကြည်ထိဒဏ်ရာနဲ့တေဆုံသွားခြင်းဖြစ်ကြောင်းသူကပြောပါရယ်။တေဆုံသူဟာအသက်40လောက်ရှိပြီးရခိုင်ကလုံခြုံခံခဲ့ရချိန်တွေမှာဒဏ်ရာတွေရရှိခဲ့ပြီးတော့ယခုအချိန်မှသာတေဆုံသွားခဲ့ခြင်းဖြစ်ကြောင်းကိုလည်းဒေသခံတွေထံကနေသိရပါရယ်ရှင်။နောက်ဆုံးသတင်းအနေနဲ့ဖားကံမြို့မှာ KIA, PDF, NUG ထောက်ခံပွဲနဲ့ဆရာနာရှင်အမြင့်ဖြတ်ခြေမုံရေးခြိတက်ဆန္ဒပြတဲ့ရုပ်သံဖိုင်ကိုတင်ဆက်ပေးကြပါရစေ。
်ကြောရှေလာဘီအာမောယာအတော်ပြီးသူရဲ့ညီရဲ့ဟဲ့ညီရဲ့ဟဲ့ရဒိုင်းရဲ့ညီရဲ့ညီရဲ့ဟဲ့ညီရဲ့ဟဲ့ဘာလို့ဒီကီလူတွေကိုကပ်ပဲနေလဲပီယာတီဘာလို့ဒီကီလူတွေကိုကပ်ပဲနေလဲပီယာတီဘာလို့ဒီကီလူတွေကိုကပ်ပဲနေလဲပီယာတီဘာလို့ဒီကီလူတွေကိုကပ်ပဲနေလဲပီလူမျိုးချစ်ကြရဲ့တိုင်ဝဲတိုင်းမှာနိုင်ပါစေပီလူမျိုးချစ်ပီယာတိုင်ဝဲတိုင်းမှာနိုင်ပါစေမြစီမာ TV ရဲ့ဒီဇင်ဘာလ14ရက်နေ့ညနေ6နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါကြည့်ရှုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်